ီဖန်မြန်မာ Facebook Page ကိုကြည့်ရှုနေကြတဲ့မြန်မာပြည်သူပြည်သားအပေါင်းကိုကြည့်ကြမယ်တဲ့ Channel ကိုပြည့်စုံကြပါစေ။ဒီနှစ်ပေါ်လေဒီနှစ်ပေါ်ညာတို့ Warhead League ဆိုလို့ခေါ်တဲ့ကမ္ဘာတူတူရောဂါများဆိုင်ရာအဖွဲ့ချုပ်2005ခုနှစ်မှာအဲ့ဒီအဖွဲ့ချုပ်ကဒီလိုနေ့ပေါ့နော်မေလ14ရက်နေ့မှာဒီလိုပထမဆုံးဒီကမ္ဘာတူတူရောဂါအထိမ့်မှတ်နေ့ပေါ့ Warhead Partition Day ဆောင်စတင်ပြီးတော့တို့ဆောင်ရွက်ခဲ့ကြပြီးတော့2006ကနေပြီးတော့မေလ18ရက်နေ့ကိုနှစ်တိုင်းမှာ World Hypertension Day ဆိုတာလုပ်ဖို့ဆိုပြီးတို့ဆုံးဖြတ်ခဲ့ကြပါတယ်။အဲ့တော့2006ရက်နေ့ကစတယ်ဆိုတော့အခုဆိုရင်15နှစ်ရှိပြီပေါ့လေ။အဲ့တော့ဒီ World Hypertension Day လို့ခေါ်တဲ့ကမ္ဘာတွေးတွေးကနေလောက်ရတဲ့ရည်ရွယ်ချက်ကတော့ဒီတွေးတွေးရောက်ပါဆိုတာမျိုးကလူတွေကိုဒုက္ခပေးနေတဲ့ရောဂါတစ်ခုဖြစ်ပါတယ်။ကမ္ဘာပေါ်မှာဆိုရင်ဆရာတို့1.8 billion ပေါ့ 1.8 billion လောက်ရှိတဲ့လူတွေကတွေးတွေးရောဂါခံစားနေရပြီးတော့တစ်နှစ်တစ်နှစ်ကို10 million လောက်ရှိတဲ့လူတွေကသွေးသွေးနဲ့နောက်ဆက်တွဲပြဿနာတွေနဲ့အသက်တွေဆုံးရှုံးနေကြရပါတယ်။ဒါပေမဲ့အံဝယ်ရကောင်းတာကသွေးသွေးရောဂါရှိတဲ့လူရဲ့တဝက်လောက်ကသွေးသွေးရှိနေမှာမသိပဲနဲ့အဲ့လိုသွေးသွေးရောဂါနဲ့သွေးသွေးရောဂါနဲ့နောက်ဆက်တွဲတွေနဲ့အသက်ဆုံးရှုံးနေကြရတာဖြစ်ပါတယ်။သွေးသွေးဆိုတဲ့အခါမှာသွေးသွေးရောဂါကသွေးသွေးတစ်ခုတည်းနဲ့ပြဿနာဖြစ်တာမဟုတ်ဘဲနဲ့သူ့ရဲ့နောက်ဆက်တွဲပြဿနာတွေမှာကြောက်စရာအကောင်းဆုံးကလေဖြတ်တယ်၊ဦးနှောက်ပြီးတော့ပြတ်တယ်၊ဦးနှောက်ပြီးတော့ပိတ်တယ်နှလုံးတိုက်ခိုက်တယ်ပေါ့ heart attack အဲ့ဒါမျိုးတွေနောက်ပိုင်းကျတော့အဲ့ဒီကနေထိခိုက်ပြီးတော့တခါကြောက်ကထိခိုက်တယ်ဆိုတော့ယောဂါတွေနဲ့ခုနပြောလို့တန်ပေါင်းများစွာလူတွေအသက်ဆုံးရှုံးနေရတဲ့အတွက်ကြောင့်မလို့ဒီသွေးသွုံနဲ့ပတ်သက်လို့ကတော့ဓမ္မတတိမှုလို့ပါတယ်မတိပဲနဲ့ယောဂါတွေခံစားနေရတဲ့လူတွေရှိတယ်လို့နောက်တခါထူးခြားချက်တစ်ခုကတော့သွေးသွုံနဲ့ပတ်သက်တာကတိပေမဲ့လေဖိဖိစီစီကုသမှုမရှိတဲ့အတွက်ကြောင့်အသက်တွေဆုံးရှုံးနေရပါတယ်ဒါကြောင့်အဓိကကတော့လူတွေအနေနဲ့သွေးယောဂါရှိတာကိုဂယုไอ้เสบุติชิเสบุอเมริกันดัมเนี่ยပြော awareness ရဖို့ဆိုပြီးတော့ဒီ world hypertension day ဆိုတာကိုလုပ်ခဲ့ပါတယ်2005ကနေစပြီးတော့လုပ်ခဲ့တဲ့အခါမှာနှစ်တိုင်းမှာသူတို့ရဲ့ theme ခေါ်တာပေါ့เนาะဒီစောင့်ဖို့လေးနေကျင်းပလာခဲ့တာမှာတဖြည်းဖြည်းလာရင်နဲ့2013-2014ကနေစပြီးတော့တိတ်ပြီးတော့အတိတ်နေခြင်းတဲ့အတွက်ကြောင့်ဒီ theme အနေနဲ့တတ်မှတ်ထားတဲ့စကားလုံးရ know your numbers ပေါ့ know your numbers ဒါတဲ့ရဲ့တင်ချာကနေလို့ပြောတာပို့ပါဦးတင်းရဲ့နံပါတ်ကိုတိပါဘာနံပါတ်လဲဆိုတော့တွေးတို့ဘယ်လောက်ရှိလဲဆိုတော့နံပါတ်ကိုတိသိနေတာ노요아넘버တိချင်းအဖြစ်ဘာဖြစ်နိုင်လဲဆိုတော့တွေးတို့ရှိမှန်းသိမယ်တွေးတို့ရှိမှန်းသိရင်အဲ့တွေးတို့ကိုဖိဖိစီစီကုမယ်ခုနပြောတဲ့အသက်ဆုံးရှုံးလောက်တဲ့ဒါမှမဟုတ်လူစင်မမီဖြစ်လောက်တဲ့ယောဂါတွေကိုကုသနိုင်မှုအတွက်ကိုအဲ့တော့ကိုလုပ်နေကြတာဖြစ်ပါတယ်အဲ့ဒီမှာမှဆရာတို့ ISH တို့ခေါ်တဲ့ International Society of Hypertension ပေါ့လေဒီနိုင်ငံဆိုင်ရာတွေးတို့အဖွဲ့ချုပ်ကနေပြီးတော့2016နှစ်မှာနောက်ထပ် slogan တစ်ခုထပ်လုပ်လိုက်ပါတယ်အဲ့ဒါ May Measurement Month တူတော့ဒီလိုမေလမှာ 3M ပေါ့ May Measurement Month May Measurement Month ဆိုတာကကျန်တဲ့ဒီချိန်တွေမှာလည်းလုပ်တာပဲဒါပေမဲ့ scale up လုပ်တဲ့အနေနဲ့သူကပို့ပြီးတော့ PR ပေးတဲ့အနေနဲ့ပေါ့လေတွန်းအားပေးတဲ့အနေနဲ့မေလမှာဆိုရင်ကမ္ဘာတဝန်းလုံးမှာရှိတဲ့နိုင်ငံအနှံ့အပြားနေရာအနှံ့အပြားမှာအနည်းဆုံး25,000တော့လူတွေကိုသူချိန်မိစေဖို့ဆိုပြီးတော့အဲ့မေတ္တလလုံးမှာသူတို့လုပ်ကြပါတယ်အဲ့တော့နိုင်ငံပေါင်းရာကျော်အဲ့ဒီမှာတွေ့လို့ရှိလားမရှိလားချိန်ပြီးရှိတယ်ဆိုလဲအဲ့ဒီလူတွေကိုဘယ်လိုလုပ်ရမလဲဆိုပြီးတော့ပညာတွေပေးမယ်ရေဘူးအားဖြင့်ပြောမယ်ဆိုတော့ health promotion ပေါ့နော်ကျန်းမာစွာနေထိုင်တဲ့အပြုအမူတွေသင်မယ် prevention လုပ်မယ်လိုအပ်ရင် publicity ကူတာမယ်အဲ့ဒါ main measurement map ဆိုတာက2019ကနေလှလုပ်တာဒီနေ့လည်းကမ္ဘာအနှံ့ပြပါလုပ်ကြပါလိမ့်မယ်အဲ့တော့ဒီအများပြည်သူတွေကိုပြောစေပြောခြင်းတဲ့အချက်လေးကတော့တွေ့လို့ယောဂဆိုတာကနိုင်ငံတကာကလူတွေအားလုံးသတ်မှတ်ထားတဲ့ silent killer ပေါ့နော် silent killer ဆိုတာမသိပဲနဲ့လူတွေကိုအသက်သေစေတဲ့ယောဂကြီးတခုဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုလူတွေကိုဒုက္ခပေးနေတယ်နှစ်ပေါင်းများစွာလည်းရှိနေတယ်အခုဒီလည်းမနိုင်သေးတဲ့တွေ့လို့ယောဂကိုသိအောင်လို့ဆိုပြီးတော့နံပါတ်1ဂျုံတိုင်းဂျုံတိုင်းတွေးချိန်ကြပါနံပါတ2တွေးချိန်တဲ့အခါမှာတွေးပေါင်တက်နေတယ်ဆိုရင်လည်းတတိနားလည်းတဲ့ဆရာဝန်နဲ့ညွှန်ကြားတဲ့အတိုင်းလူနေမှုစနစ်ပြောင်းလဲတာရောလေးတောက်တာရောဖိဖိစီလုပ်ပြီးတော့တွေးတို့နဲ့တွေးတို့ကြောင့်ဖြစ်တဲ့အဲနောက်ဆက်တွဲပြဿနာတွေကြောင့်တည်ဆုံးမှုတွေခံစားမှုတွေကျင်းဝင်နေကြပါသေးလို့ဒီကမ္ဘာတွေးတို့ရောဂါနေ့အထိမ့်မှတ်အနေနဲ့ပြုလုပ်တဲ့ဒီဟောပြောမှုလေးမှာအားလုံးအတွက်ကိုအကြံဉာဏ်ပေးပြီးတော့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်စီဖမ် caring for well being